အားလုံးပဲမင်္ဂလာပါကွန်မြူဘလော့ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့တော့Binance နဲ့ပတ်သက်တဲ့နော် lesson လေးတစ်ခုကို sharing လုပ်ပေးမှာဖြစ်ပါတယ်နော်။အဲ့တော့ဒီ lesson လေးကဘာလဲဆိုတော့ကျွန်တော်ဒီ USDT ပေါ့နော်။ကျွန်တော်တို့ဒီ stable coin ဖြစ်တဲ့ USDT ကဒီမှာလဲနာမည်ကြီးနေရောအဲကျွန်တော် keep နေပေါ့နော်။ဒါလေးကိုကျွန်တော်ဝယ်ပြမယ်။နောက်တစ်ခုကဒီ USDT ကနေပြီးတော့ကျွန်တော် BNB coin ချိန်မယ်။ဘာကြောင့် BNB coin ချိန်လဲဆိုတော့ကျွန်တော်တို့လက်ရှိမှာเนาะဒီနေ့ရက်နဲ့ဆိုတော့ဟို2ရက်လောက်လိုသေးရပါတော့เนาะလက်ရှိမှာခေစားနေတဲ့ Ton coin ကိုကျွန်တော်ဝယ်ပြမယ်။ပြီးဒီ Ton coin ကိုကျွန်တော် wallet ချိန်မယ်။အဲဒီပုံစံလေးကျွန်တော်တို့လုပ်ပြမယ်ပေါ့เนาะဒါတော့ practical အနေနဲ့အားလုံးကိုလုပ်ပြမယ်ပေါ့။တော်တော်သေးဒီကျွန်တော်ဒီနေ့ဝယ်မယ်တော့ BNB coin ပေါ့เนาะ BNB coin ဘာလို့ကျွန်တော်ဝယ်လဲဆိုတော့ဒီက Ton coin ဝယ်ခြင်းလို့ပေါ့เนาะဒီကျွန်တော်တွန်ကွိုင်းနဲ့ပတ်သက်တဲ့အကြောင်းအရာကြီးပေါ့နော်ဒါတွေတော့ကျွန်တော်ဟိုအများကြီးရှင်းပြမနေတော့ဘူးဒီ Binance နဲ့ပတ်သက်တဲ့ဒီ launch platform မှာရှိတဲ့ဒီ launch pool တွေဘာကြီးကျွန်တော်ဘယ်လိုလုပ်ရလဲဘာကြီးနဲ့ပတ်သက်ပြီးဆရာမျိုးအင်ဇန်ရဲ့ page မှာအဲ video file တွေအများကြီးရှိတယ်ဒီမှာတွားရောက်လေ့လာလို့ရကျွန်တော်လည်းဒီ video file တွေနားထောင်နေတာပေါ့နော်အမြဲတမ်းနားထောင်နေတာအခု launch pool မှာတော့ကျွန်တော်တို့ဒီတွန်ကွိုင်းကိုကျွန်တော်တို့ဟိုဝယ်ယူတဲ့နေပေါ့နော်ဒါလေးကိုကျွန်တော်ဒီမှာလုတ်ပြမယ်နော် lob လုတ် BNB ကို lob လုတ်ပြီးတော့ဝယ်တဲ့နေလေးကိုကျွန်တော်ပြောပြမယ်ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေမှတ်သမီးကတော့ကျွန်တော်ဒီဆရာမျိုးအင်ဇန် page ကိုကျွန်တော်ဟို recommend ပေးတယ်ပေါ့နော်ဒီမှာတော်တော်များများကျွန်တော်တို့ဝင်ရောက်ပြီးတော့ကျွန်တော်တို့လေ့လာလို့ရရပေါ့နော်ဒီ cryptocurrency နဲ့ပတ်သက်တဲ့ဟာကြီး okay ဒါဆိုတော့ကျွန်တော်အများကြီးမပြောတော့ဘူးကျွန်တော်လောလောဆယ်ကျွန်တော်အလဲဆုံးUSDT ပေါ့နော်အလွယ်ကူဆုံးဖြစ်တဲ့ USDT ကိုကျွန်တော် Cambodia Pay ပေါ့နော် KP နဲ့ကျွန်တော်အရင်ဆုံးဝယ်ပြမယ်ပေါ့ okay ဒါဆိုတော့ကျွန်တော်တို့ဒီမှာ trade ထဲမှာရှိရကျွန်တော်တို့မှာ P2P ဆိုတာရှိရနော်ဒါလေးနှိမ့်လိုက်ကျွန်တော်ဒီနေရာရောက်လာပြီအဲ့တော့ကျွန်တော်တို့ဒီဘက်မှာ Binance Chain နဲ့တစ်ခုရှိတယ်ကျွန်တော်ခက်မြန်မြန်လေးပဲသွားလိုက်မယ်เนาะကျွန်တော်ဥဒ္ဓမဘိုင်မှာကျွန်တော်ရောက်နေရမှာဘိုင်နှိပ်တယ်အဲ့တော့ကျွန်တော်ဝယ်မယ်ဆိုတော့ကျွန်တော်တို့ currency ရွေးရမယ်เนาะ currency မှာကျွန်တော်တို့ကမြန်မာကျပ်ငွေနဲ့ဝယ်မှာဖြစ်တဲ့အတွက် MNK ဆိုပြီးကျွန်တော်တို့ရိုက်ထည့်လိုက်မယ်ဒီမှာ MNK လေးကျွန်တော်ထောက်လိုက်မယ်เนาะဒါဆိုရင်ကျွန်တော်တို့ USDT ကတော့ဒီမှာရွေးထားပါเนาะဒီမှာ BTC ဝယ်လို့ရတယ် BNB ETH DOG အစုံဝယ်လို့ရကျွန်တော်က USDT ဝယ်မှာမဟုတ်လို့ USDT ရွေးပြထားရပါเนาะ Okay ဒါဆိုလို့ရှိရင်ကျွန်တော်ခုနပြောရဲ့အတိုင်းပဲဒါမြန်မာငွေနဲ့ကျွန်တော်တို့ပတ်စံရှင်းလို့ရမယ်နော်။မဘန် transfer ကိုမြန်မာအကောင့်နေနဲ့ရမယ်။အာဒီမှာဒီနေ့ပေါက်ဈေးကတော့5453လို့5455လို့ကျွန်တော် opiment ဆိုတော့နည်းနည်းလေးရှုံနေရဲကျွန်တော် opiment နေရာမှာကျွန်တော် camera ပေးမှပေးမှဖြစ်တဲ့အတွက်ကျွန်တော်တို့ KP ကိုခဏလောက်ယူလိုက်မယ်နော်။ Okay ဒါဆိုရင်ကျွန်တော်တို့KP တော့ရတယ်ဒါပေမဲ့တခြားဟာရောနည်းနည်းပါသေးရပါဘူးနော်။ဒါပေမဲ့စစ်ထုတ်ပြီးသားဖြစ်သွားပြီပေါ့။ Okay ဒါဆို USDT ကိုမြန်မာငွေနဲ့ဝယ်မယ် camera ပေးနဲ့ဝယ်မယ်။အဲ့ဒါကျွန်တော်တို့ကြည့်လိုက်ရအောင်။ကြည့်လိုက်ရမယ်ဆိုတော့ဒီဘက်မှာကျွန်တော် restrict လုပ်ထားရဆိုတော့ဒီကနေကျွန်တော်တို့ဝယ်လို့မရဘူးကျွန်တော်မှလည်းအဲ့လောက်ပတ်စံမရှိဘူးပေါ့နော်တော်အနည်းဆုံး340ဘူးလောက်ကဆိုအောင်လေတော်တော်များတယ်5455နဲ့ဝယ်လို့ရမယ်ဒီမှာเนาะဒီအကောင့်မှာပေါ့ဒီမှာကဝယ်လို့ရရဆိုမဲ့သူကမရဘူးပြကျွန်တော်အဲ့လောက်ထိဝယ်မှုမတက်နိုင်ဘူးအနည်းဆုံးကျွန်တော်တို့က400ဘူးလောက်ဝယ်မှာပေါ့နော်တော်အသိ20ဘူးကနေပြီးတော့150ဆိုအဆင်မပြေဘူးအဲ့တော့ဆက်ပြီးတော့5462နဲ့ကမ္ဘောဇာပေးရှိရယ်10သိန်းမို့ Oh my god အဲ့ဒါလည်းမရသေးဘူးညာအနည်းဆုံး5သိန်းမို့သိန်း30 Oh နည်းနည်းအောက်ဆင်းပေါ့မျော5465နဲ့ဝယ်လို့ရတဲ့တယောက်တွေ့ရယ်သူကဈေးမများအမောက်များဝယ်လို့ရတဲ့အတွက်ဒီမှာဈေးလျှော့ပေးထားပါဘောနော်ဒီမှာတော့ကျွန်တော်တို့3သိန်းဘောနေစဝယ်လို့ရတယ်ကျွန်တော်က4သိန်းမို့ဆိုတော့သူ့ကိုကျွန်တော်ရွေးချယ်လို့ရတယ် okay ဒီမှာလည်းသူ order အများကြီးဖြစ်ထားတယ်เนาะသူ့ရှိရကျွန်တော်ဝယ်ကြည့်မယ်ကမ္ဘောဇာဘီနဲ့သူကလက်ခံတယ်အပေါ်မှာတော့တခြားဟာကြီးပေါ့เนาะသူကကြောက်အမောက်များအတွက်နည်းနည်းလေးဈေးလေးချော့ပေးထားတယ်ပေါ့5465 okay ကျွန်တော်အတွက်အဆင်ပြေတယ်5465နဲ့ကျွန်တော်ဝယ်မယ်အဲဒါတော့ကျွန်တော် buy USDT ကိုကျွန်တော်နှိပ်လိုက်မယ်เนาะ okay buy USDT ကိုနှိပ်ပြီးွားရင်ကျွန်တော်တို့ဒီမှာထပ်ပါတော့ကျွန်တော် 5,000 ရိုက်ကြည့်မယ်နော် 5,000 ရကြည့်မရဘူးဆိုသူလက်ခံတာသူတသိန်းပုံးမှာလက်ခံတာ 5,000 ရကြည့်မယ်မရဘူးဒီမှာကျွန်တော်တို့ order limit မှာအနည်းလေးပြရနေအဲ့တော့ကျွန်တော်ဝယ်မဲ့4သိန်းပုံးကိုကျွန်တော်ဒီဘက်မှာရိုက်ကြည့်မယ်နော်4သိန်းပုံးဆိုကျွန်တော်တို့ USDT ဘယ်နဲ့ကွာရမလဲဆိုတော့83 73ပေါ့နော်83.14ပေါ့ကျွန်တော်ဒီကွာရမယ်အဲ့တော့ဝယ်မဲ့ဆိုရင်ကျွန်တော်တို့ buy USDT နှိမ့်ရုံပဲပေါ့ okay ကျွန်တော်တို့မဝယ်ခင်မှာအရင်ဆုံးကအဲကျွန်တော် USDT ဘယ်လောက်ရှိလဲဆိုတာလေးတစ်ချက်တော့เนาะအဲလောလောဆယ်ကျွန်တော်တို့ဘယ်ဥသွားမလဲဆိုတော့ခဏလေးเนาะ overview ကိုတစ်ချက်ကြည့်လိုက်မယ်ဒီမှာ USDT ကျွန်တော်မှာ200ရှိရပေါ့เนาะဒီမှာ200ရှိရအဲဒီမှာတသမအစုံလေးပေါ့ထားပါတော့ဒီထဲဝင်လာမယ်200ရှိရကျွန်တော်အခုဝယ်မယ်ဆိုရင်ဘယ်ရောက်ပါလဲမသိဘူး
ဒီအောက်မှာเนาะနောက်တစ်ခုနဲ့ဆက်3 point 253 point ဖြစ်သွားမှာပေါ့เนาะโอเคဒါဆိုရင်ကျွန်တော်တို့စပြီးတော့ကျွန်တော်တို့ဝယ်လိုက်မယ်เนาะโอเคကျွန်တော် buy USD နှိပ်လိုက်မယ်တချို့သူတွေကတော့ကျွန်တော်တို့ဟို confirmation နေနဲ့ကျွန်တော်တို့စစ်လေးလေးတောင်းတယ်ပေါ့เนาะတချို့လူတွေမတောင်းတဲ့လူတွေရှိရပေါ့တောင်းမယ်ဆိုရင်ကျွန်တော် screenshot လေးကြိုက်ထားဖို့လိုတယ်ပေါ့line ကြောင်လားလေးတာ okay ဒီမှာကအဲသူကမဖုန်းနံပါတ်တော့ပေးထားတယ်အဲနည်းနည်းလေးစကားပြောကြည့်လိုက်မယ်เนาะโอเคတော်တော့ဖုန်းနံပါတ်ပေးထားတယ်ကျွန်တော်ဒီဖုန်းနံပါတ်လေးတစ်ချက်လောက်အရေးဆုံးကြိုက်ကြည့်ထားလိုက်မယ်နော် 9 27 57 4825 4825 မတင်းရံမိုးမတင်းရံမိုးမဟုတ်ဗျတင်းချံမိုးဟုတ်ဒီမှာတော့ကျွန်တော်သူကဆင်းမဖြစ်သေးတဲ့ပုံစံမျိုးပေါ့เนาะကျွန်တော်ဟာ line များလေးလို့မရောက်သေးရလားမသိဘူးပေါ့เนาะအော် okay ဒီဟာလေးတော့ကျွန်တော်တို့ဟိုဖတ်မိတဲ့ပုံစံမျိုးလေးဖြစ်သွားပြီအဲသူ give နံပါတ်လေးသူချက်ပို့ပေးတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့တိုက်ပြီးဆစ်လိုက်ရင်အဲတင်းချံမိုး give တဲ့เนาะဟုတ်တယ်ဒီမှာအကုန်လုံးအကွက်တည်းပဲကျွန်တော်က၄သိန်းမှုဆိုတော့ကျွန်တော်၄သိန်းမှုအဲ့ဟိုကျွန်တော်ကဟိုဟိုလွှဲနေရပါတော့เนาะလောပို့ပါတယ်ဒီမှာလွှဲနေရ okay လို့ကျွန်တော်ပို့လိုက်မယ်เนาะ၄သိန်းဘူးကျွန်တော်၄သိန်းဘူးလို့လွှဲလိုက်မယ် okay ဒီမှာအဲ screen shot ကတော့ကျွန်တော်တို့ယူထားလိုက်ပါဗျာသူလိုအပ်ရင်ကျွန်တော်တို့ဟို screen shot လေးကျွန်တော်တို့ပြန်ပေးလို့ရတယ်ပေါ့เนาะဒီမှာလည်း screen shot ထည့်တဲ့နေရာလေးရှိရเนาะ media မှာကျွန်တော်ဖုန်းနဲ့အခုကျွန်တော် screen shot ရိုက်လိုက်ပြီပေါ့အဲကျွန်တော်တို့ပြီးွားရင်တော့ကျွန်တော်ဒီမှာ transfer notify seller ဆိုပြီးဒါလေးနှိပ်ပေးရမယ်ကျွန်တော်တို့အခုပို့ပြီးွားရေပေါ့နော်ဒီမှာတော့ဒီ screenshot မတောင်းသေးဘူးကျွန်တော်ဒါလေးရင်နှိပ်လိုက်မယ် okay ကျွန်တော်နှိပ်ပြီးွားရေနှိပ်ပြီးွားရေဆိုလို့ရှိရင်okay ပေါ့နော်ကျွန်တော်ကသူ့ကို KB နဲ့ကျွန်တော်၄သိန်းလွှဲလိုက်ပြီပေါ့နော်ဒါကျွန်တော်တို့ခဏစောင့်ကြည့်ရမယ်ကျွန်တော်တို့ဒီဘက်မှာလည်းကျွန်တော်တို့ကနော်ဟိုသူ့ရဲ့ limitation အချိန်လေးရှိရဲကျွန်တော်တို့ကအဲ၄သိန်းဘုံတို့မှာဝယ်မယ်ဒီလောက်နဲ့ဝယ်မယ်ကျွန်တော်တို့83.14ကျွန်တော်တို့ရမယ်ပေါ့နော်โอเคဒါလေးကျွန်တော်တို့ခဏစောင့်ကြည့်စောင့်ကြည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ရပြီဆိုရင်ရပြီဆိုတဲ့အကြောင်းဒီမှာလာပြီးတက်လာလိမ့်မယ်တကယ်လို့ तू က screen shot ရပါလိုရဲဆိုတော့ဒီမှာလှမ်းပြောလိမ့်မယ်ကျွန်တော်တို့က screen shot လေးသူ့ကိုပို့ပြရမှာပေါ့နော်ကျွန်တော်တို့သူစင်းမဖြစ်သေးဘူးပေါ့เนาะကျွန်တော်ရှိမှလည်းဘာနိုဒီမှမတက်သေးဘူးဆိုတော့ကျွန်တော်တို့ဒီဘက်မှာ Gmail လေးဝင်လို့ရမှာ Gmail ဝင်ထားလိုက်မယ်เนาะ Okay ဒီဘက်မှာလည်းကျွန်တော် USDC ကမတက်သေးဘူးပေါ့เนาะသူလည်းစင်းမဖြစ်သေးဘူးဆိုတော့မတွေ့သေးဘူးပေါ့ဟော Okay ဒီမှာရောက်လာပြီဒါဆိုရင်ပြီးသွားပြီเนาะโอเคဒါဆိုကျွန်တော်ရှိမှာ 83.14 ပေါ့เนาะဒါလေးရောက်လာပြီ၄သိန်းမိုးကျွန်တော်ဝယ်လိုက်တယ်ပေါ့ဗျာเนาะ၄သိန်းမိုးဝယ်လိုက်တယ်အာဒီဘက်မှာလည်းကျွန်တော်တို့ဒီမှာเนาะ200ဆိုတော့283ဖြစ်သွားမှာပေါ့ကျွန်တော် refresh လေးတစ်ချက်လုပ်ကြည့်လိုက်မယ်เนาะ refresh လေးခဏလုပ်ကြည့်လိုက်မယ်သူက screenshot မတောင်းဘူးတချို့လူကြီးကြတော့ကျွန်တော်တို့ဟို screenshot တောင်းတဲ့သူကြီးရှိတယ်အဲ့တော့အဲ့ screenshot တောင်းတဲ့သူကြီးကိုကျွန်တော်တို့က screenshot လေးပြန်ပို့ပြီးမှသူတို့ကကျွန်တော်တို့ဒီ USDC coin ပြန်လွှဲပေးတာပေါ့เนาะโอเคဒါဆိုရင်ကျွန်တော်တို့ process ပြီးသွားပြီပေါ့283ဖြစ်သွားပြီโอเคကျွန်တော်တို့အခုခုနကျွန်တော်တို့ထည့်ခဲ့တဲ့ USDT ပေါ့เนาะကျွန်တော်203ပေါ့เนาะအဲ့မှာကျွန်တော်တို့200ချန်ပြီးကျွန်တော်တို့ခုနဟိုဒီ83 coin ကိုပဲကျွန်တော်တို့က BME ပြောင်းမယ်เนาะ BME ပြောင်းပြီးကျွန်တော်တို့ Don coin အဖြစ်နဲ့ကျွန်တော်တို့ lock လုပ်ထားမယ်ပေါ့โอเคကျွန်တော်တို့လွယ်ပါတယ်ကျွန်တော်တို့ funding နေရနေပြီးတော့ USDT
ကိုသွားမယ်။သွားပြီးလို့ရှိရင်ကျွန်တော်တို့မှာ convert ဆိုရှိရနော်။ convert ကိုကျွန်တော်တစ်ချက်နှိပ်လိုက်လို့ရှိရင်မှ USDT FD USDT ရှိရကျွန်တော်တို့ကဘယ် coin chain လဲဆိုတော့ကျွန်တော်တို့ BNB coin ကိုလိုချင်တဲ့အတွက် BNB coin ကိုကျွန်တော်တို့က chain ထားမယ်။โอเคဒီဘက်မှာကျွန်တော်203ဆိုပြီးကျွန်တော်ရေးထားရှိတယ်ကျွန်တော်တို့က203လုံးကိုဟို293 coin လုံးကိုကျွန်တော်တို့ချိန်မှာမဟုတ်ကျွန်တော်တို့က83 coin လောက်ပဲချိန်မှာဖြစ်တဲ့အတွက်83ဆိုပြီးကျွန်တော်တို့ရိုက်လိုက်မယ်အောက်မှာကျွန်တော်တို့ BNB coin ကျွန်တော်တို့ယူမယ်ပေါ့နော်အဲ့တော့အားလုံးပြီးသွားလို့ရှိရင်ကျွန်တော်83 coin USDT တုံးမယ် BNB coin ယူမယ်ကျွန်တော် convert နှိပ်ကြည့်လိုက်မယ်နော် convert နှိပ်ပြမယ်ဆိုရင်ကျွန်တော်တို့ကဒီ USDT 93 coin ကိုကျွန်တော် BNB အဖြစ်ချိန်သွားတာပေါ့နော်အာကျွန်တော်တို့ Russia 0.140 bla bla BNB ရတယ်ပေါ့ဗျာเนาะအဲ့မှာဖြစ်သွားတယ်အဲ့တော့ဒီ BNB လေးကိုကျွန်တော်တို့တစ်ချက်လောက် refresh နှိပ်ကြည့်လိုက်မယ်ဒီကောင်လဲ203ကနေကျွန်တော် 200 ဖြစ်သွားမှာပေါ့เนาะဒါလေးကိုကျွန်တော်တို့ refresh လေးကျွန်တော်လုပ်ကြည့်လိုက်မယ်ဟိုပထမဆုံးကကျွန်တော်တို့ဝယ်တယ်ဒုတိယဆုံး convert လုပ်တယ်ပေါ့เนาะနောက်တစ်ခုကျွန်တော်တို့ wallet ထဲရွှေ့မယ် Okay ဒီမှာကလောလောဆယ်က203ပဲပြရเนาะပြီးသွားပြီလေနောက်ကများမမိတော့လားမသိဘူး93ခုကျွန်တော်ချိန်လိုက်တာဟုတ်โอเคမရပါလားဘလို့ဖြစ်တာဘလို့ဖြစ်တာတော့ BNB မရောက်ပါလားနောက်ဝကြောင်လားလေးနေရလားမသိဘူး200ပဲကြံခဲ့ရမှာဘလို့ဖြစ်တာတော့လုံးဝကိုမရောက်ဘူးကလုံးဝကိုမရောက်ဘူးဆိုတော့ဘလို့လွှတ်ရမှန်းတော့မသိတော့ဘူးကျွန်တော်ကဒီ funny နဲ့ညကျွန်တော် sport တွေကိုပြန်လွှဲမယ်ပြန်လွှဲပြီးတော့ဒီမှာကျွန်တော်တို့เนาะပြပေးမယ်ကျွန်တော် mode ထဲမှာ launch pad ဆိုတာရှိတယ်ဒါလေးကိုကျွန်တော်တို့နှိပ်မယ်ဒါလေးနှိပ်ပြီးတော့ခုနပြောရဲ့အများကြီးမယ်ကျွန်တော်တို့စုထားရဲ့ BNB ပေါ့เนาะကျွန်တော်တို့ခုန93 coin ကို BNB chain ထားရဲ့အတိုင်းပဲဒီမှာเนาะ BNB ပို့ကိုနှိပ်မယ်ဒီမှာအရှိမတုံ coin ပေါ့เนาะတုံ coin လို့ရေးထားရဲ့သူ့ရဲ့ date က2 day လို့သေးတယ်ပေါ့เนาะ2 day လို့သေးရဲ့လောလောဆယ် ongoing အနေနဲ့ပဲပြထားတာပေါ့အဲလောလောဆယ်ဒီမှာမရောက်လာဘူးမရောက်ရောက်လာလို့ရှိရင်ကျွန်တော်တို့ဒီမှာ process လေးပြလိုက်မယ်ကျွန်တော်နေ network ကြောင့်လားဘာကြောင့်လဲမသိဘူးဒီမှာ203ပဲအခုချိန်ကြီးပြနေရောနည်းနည်းစဉ်းစားစရာပဲကျွန်တော်ထပ်ပြီးရောနောက်တစ်ချိန်တော့ convert ထပ်လုပ်လိုက်ကောင်းမယ်သူ successful ပြသွားတယ်เนาะ successful ပြရအောင်မရဘူးဖြစ်နေ83ဒီဘက်မှာ BNB ရွေးမယ် okay BNB ရွေးမယ်ဒီမှာလေ 0.00192005 ရမယ်လို့သူပြောတယ် convert လုပ်တယ်ခုနဆက်ဆက်မှုပြတယ်နော်ယော confirm အော်ကျွန်တော်ဒီမနှိပ်ခင် sorry ကျွန်တော်ခုနမနှိပ်လိုက်ရောက်နေတူရယ်နော်ကျွန်တော်ရုပ်ပြည့်မမြင်လိုက်လို့ sorry ပါ funding wallet ထဲရောက်ပါရဲ့အခုမှဟိုကျွန်တော်ဟိုမနှိပ်ဘဲနဲ့စကားတွေပြောနေတဲ့အချိန်မှာဒီကောင်ကတတ်မှတ်ထားရဲ့ second ပြည့်သွားလို့နေတူရယ်အော်ဒီမှာ quality ပဲဟုတ်တယ်ဟုတ်တယ် sorry ပါနော် error လည်းအားလုံးသိသွားပါဘူးသူဒီမှာ confirmation မှာကျွန်တော်တို့ percentage လေးသွားနေတယ်ဒါအဲ့ဒီအချိန်တိုင်းကျွန်တော်မြင်မြင်နှိပ်ရဘာကြောင့်လဲဆိုတော့ဟိုအချိန်ကလीဟိုအမြဲတမ်းကျွန်တော်တို့ကဒီဈေးရပါတော့အတက်ကြိုက်အမြဲတမ်းဖြစ်နေရတဲ့အတွက်မြင်မြင်နှိမ့်မှရမှာပေါ့နော်ကိုလိုချင်း Okay ဒီမှာ200ဖြစ်သွားပြီ BNB မှာလည်းဒီမှာ82.81ဆိုတော့83ဒေါ်လာကိုဝယ်ထားရပါထားပါတော့ဗျာနော်ဒီမှာ200ဖြစ်သွားပြီ Okay ဒီ funding နေရဟာဆိုတော့ကျွန်တော်တို့ခုနပြောရတဲ့အတိုင်းပဲဟိုအရှိမကျွန်တော်ခုနပြလာပေါ့နော်ဒီ lunch ဘူးတဲ့ဟိုမရောက်သေးဘူးပေါ့အာကျွန်တော်တို့ဒီမှာတစ်ချက်နှိပ်ကြည့်လိုက်ရင်သိတယ် refresh လုပ်ကြည့်လိုက်မယ်နော်ဒီတော့မရောက်လာသေးဘူးပေါ့မရောက်လာသေးတော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့မှာ log ဆိုတဲ့ process ကိုကျွန်တော်နှိပ်ကြည့်ရဆိုလို့ရှိရင်သူတို့ကဟိုဒီမှာ spot data ဟာကိုပဲသူက log လုပ်လို့ရမှာလို့ပြောတယ် log လုပ်လဲဆိုတော့ဒီခုနကပြောရဲဟို ton coin တွေကိုကျွန်တော်ထွက်လာလို့ရှိရင်ဒီတက်မှတ်ထားတဲ့ကျွန်တော် BNB နဲ့ဝယ်တာပေါ့နော်တခြား coin တစ်ခုနဲ့လည်းအရှိမဝယ်လို့ရရဲ့ကျွန်တော်ပြခဲ့ကျွန်တော် BNB နဲ့ပဲကျွန်တော်ဝယ်တာများတယ်ပေါ့နော်နှစ်ခုဝယ်လို့ရပါတယ်အာ okay ကျွန်တော်ပြန်ပြပေးမယ် launch pool ကိုတွားတယ်မနော် FD USDT နဲ့လည်းရတယ်ကျွန်တော်ကအဲ့ဒါနဲ့ log မလုပ်ဘဲနဲ့ကျွန်တော်ဒီ BNB နဲ့ပဲလုပ်လိုက်တာပေါ့နော်ကိုချက်နှစ်တန်နဲ့လုပ်လို့ရတယ်ကျွန်တော် BNB ပို့ပြီးတော့အဆင်ပြေလို့ပေါ့နော်ချက်ကတော့နှစ်ရက်ရှိသေးရောမြန်မြန်လေးလုပ်လို့ရတယ်ဟုတ်ကဲ့အဲ့ဆိုတော့ wallet chain တာလေးတစ်ချက်လောက်ဟိုပြပေးမယ်ပေါ့နော်သူကဒီမှာ funding wallet ထဲမှာ82ဒေါ်လာရှိနေတာပေါ့နော်အဲ့တော့ဒီဘက်ကျွန်တော်ဒီ spot တွေကိုကျွန်တော်တို့သွားมาရမှာပေါ့ okay အဲ့တော့ကျွန်တော်ဒီ BNB ရဲ့ဒီဘက်မှာကျွန်တော် setting ပုံစံလေးကိုကျွန်တော်တို့ဟိုကြည့်လိုက်မယ်ဆိုရင်အောက်မှာ transfer ဆိုတာပါတယ်เนาะ transfer ကိုကျွန်တော်တို့နှိပ်လိုက်မယ် funding ကနေကျွန်တော် spot ကိုပြောင်းပါဘို့ဒီမှာသူကဟိုမှာ funding ကနေပြီးတော့ from funding နဲ့ to spot ကို BNB ကိုပြောင်းမယ်ဘယ်လောက်ထိပြောင်းလဲဆိုတော့အကုန်ပြောင်းမယ်ပေါ့ကျွန်တော် max ဆိုတာလေးကနှိပ်လိုက်ရင်အကုန်ချိန်မြတ်ဟာအကုန်ပြောင်းမယ်ပြီးရင်ကျွန်တော် confirm တစ်ချက်နှိပ်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီ funding ရဲ့ဟာဒီ spot ရဲ့ရောက်သွားပြီအာ okay BNB မှာမှမရှိတော့ဘူးเนาะဒီချက်မှမရှိတော့ဘူးပေါ့ဘယ်ရောက်သွားလဲဆိုဒီ spot ရဲ့ရောက်သွားပြီကျွန်တော်ဒီမှာ refresh တစ်ချက်လုပ်ကြည့်လိုက်မယ်เนาะဒါဆိုတော့ခုနအတိုင်းပဲကျွန်တော်တို့
ဟိုမရှိဘူးဆိုတာမပြတော့ဒီမှာ BNB ကိုမနော်ခုနကဒီတော့မှ0တွေပဲအကုန်လုံးလေကျွန်တော်ဝယ်ဖို့တောင်ပြောတယ်အခုဆိုရင်ကျွန်တော်တို့0.1407ရောက်သွားပြီဒါကကျွန်တော်ပထမဦးကကျွန်တော်တို့တခါလော့လုပ်ထားတာပေါ့နော်ကျွန်တော် BNB ကိုဒီတွန်ကွိုင်းမှာပို့အတွက်ဟိုနောက်ထပ်4သိန်းမို့ပေါ့နော်မြန်မာငွေနဲ့တွက်တော့4သိန်းမို့လို့ပို့ပေါ့ဟိုကျွန်တော်လော့ပဲလုပ်လိုက်တော့နော်လော့လုပ်လိုက်မယ်မင်းဘယ်လောက်ထိသုံးမလဲပေါ့နော်ကျွန်တော်မတ်ဆွဲအနေနဲ့ကျွန်တော်အကုန်လုံးလော့လုပ်မယ်အဲ့တော့ဒီ0.1407နဲ့0.1750နှစ်ခုပေါင်းသွားမှာပေါ့နော်ကျွန်တော်လော့လုပ်လိုက်မယ်အဓိကနှစ်ခါခွဲလုပ်တယ်ဆိုတာဟိုခုနပြောတဲ့အတိုင်းပတ်ဆက်အဆင်မပြေသေးဘူးပေါ့နော်ဖြည်းဖြည်းချင်းကျွန်တော်ဝယ်နေရပေါ့သူ့ရဲ့ဒီ project duration ကလည်း20ရက်ရကျွန်တဲ့ project တွေတော့နည်းနည်းစီပဲရရပေါ့နော်ဒီပြီးသွားတဲ့ project တွေလည်းကျွန်တော်တို့ဝင်ကြည့်လို့ရပါတယ်တခွင်းကြီးတွေဒီကောင်20တိဟိုရက်20လောက်ဆိုအများကြီးရတယ်ပေါ့ပတ်စံနေစုရင်းစုရင်းနဲ့ဖြည်းဖြည်းချင်းကြီးလုပ်နေရပေါ့အခုတော့0.3157ဆိုတော့လေးဒါလေးကိုကျွန်တော်တို့လော့လုပ်လိုက်ရပေါ့နော်ဟိုဒီနောက်တဲ့2ရက်ကြာပြီလို့ရှိရင်တော့ဒီသူတို့တွန်ကွိုင်းနေနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့အမျက်ရမဲ့ပုံစံမျိုးပြန်လာလိမ့်မယ်ကျွန်တော်တို့အရင် invest လုပ်ချက်ချင်းကျွန်တော်အမျက်ထုတ်မယ်ပေါ့နော်ဒါကြီးကျွန်တော်တို့အသေးစိတ်သိချင်တော့ဒီကျွန်တော်ခုနပြောခဲ့တဲ့ဒီဆရာမျိုးရင်းစံပေးပါမယ်သွားပြီးတော့လေ့လာလို့ရတယ်ပေါ့နော်ကျွန်တော်ပြောရင်ပို့ပြီးရှုပ်သွားလိမ့်မယ်ကျွန်တော်လည်းသိပြီးမပြောတတ်ဘူးပေါ့နော် Okay ဒီလောက်ဆိုရင်တော့ကျွန်တော်ဒီ USDT KB နဲ့ဝယ်နေရ Coin Chain နေရ Wallet တွေ Chain နေရတွန်ကွိုင်းကိုကျွန်တော်တို့ Lot လုပ်ပြီးတော့ BNB နဲ့ Lot လုပ်ပြီးတော့ကျွန်တော်တို့ဟို investment လုပ်တဲ့ပုံစံမျိုးပေါ့နော်ဝယ်ယူနည်းတွေပေါ့နော်ကျွန်တော်ချက်ချင်းအမျက်ကြီးမှမလို့ပါနော်ဒါကြီးထိုင်စောင့်တရားကြီးရပါတယ်โอเคဒီနီးလန်းနေတွေကိုအားလုံးပဲနားလိုက်ကြမယ်သဘောပေါက်ကြမယ်လည်းထင်ပါတယ်နော်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်